Hello အားလုံးပဲမင်္ဂလာပါ Easy Learning English Channel ကနေအားလုံးကိုပြန်လည်ကြိုဆိုပါရစေ။ကျွန်တော်တို့ဒီနေ့ဗီဒီယိုလေးမှာကတော့ slang တွေကိုလေ့လာသွားရအောင် slang ဆိုတာပါလဲ slang ဆိုတာကဘန်းစကားတွေဖြစ်ပါတယ်သူက informal ပေါ့နော် informal ဆိုတာကတော့ဒီအမြဲတမ်းပေါ့နော်ဒီစာတွေသင်ခန်းစာတွေမှာဒါမျိုးတွေမှာတော့မသုံးဘူးဒါပေမဲ့အပြင်မှာတော့တကယ်ကိုတွင်တွင်ကျဲကျဲနဲ့သုံးနေတဲ့စကားလုံးတွေဖြစ်ပါတယ်ဒီဘန်းစကားလေးတွေကလည်းသိသင့်ပါတယ်ဒီတော့ဒီနေ့မှာ slang တွေကိုလေ့လာကြရအောင်ရှင့်အသုံးများတဲ့ slang တွေထဲမှာဆိုရင်ဘာတွေပါလဲ WhatsApp ဒါကအားလုံးလည်းတော်တော်များသိမယ်လို့ထင်တယ်ဒီစကားလုံးအမြဲတမ်းသုံးကြတယ် Hey WhatsApp ဒါဘာကိုပြောတာလဲဆိုရင် What are you doing လို့ပြောတာနဲ့အတူတူပဲဘာတွေလုပ်နေလဲဘာထူလဲတောင်းနဲ့တောင်းဒီလိုနှုတ်ဆက်တာပေါ့နော် Hey WhatsApp နောက်တစ်စကားလုံးတစ်ခုကတော့ I feel you ဆိုတာကတော့ I understand လို့ပြောတာပါငါနားလေတယ်ငါမင်းကိုနားလေတယ်ဒါမှမဟုတ်လေငါမင်းဘက်ကနေပြီးတော့မှမင်းကိုရက်တီပေးမယ်ပေါ့နော်မင်းဘက်ကနေဝင်ပြီးတော့ကိုနေပေးတယ်ဆိုတဲ့ပုံစံမျိုးပါ I feel you ငါမင်းကိုနားလေတယ်ဥပမာ I feel you that was really unfair I feel you ငါမင်းကိုနားလေပါတယ်ဒါလုံးဝကိုမတရားဘူးဒါမမျှတာတာပဲငါမင်းကိုသိတယ်ငါမင်းကိုနားလေတယ်ဒီလိုပြောတာပါ I feel you နောက်တစ်စကားလုံးတစ်ခုကတော့ I get it ဒီစကားလုံးဆိုလည်းတော်တော်များများသုံးကြတာသိတယ်နော် I get it ဒါက I understand လို့ပြောတာပါပဲငါနားလည်သွားပြီငါရပြီငါသိသွားပြီလို့ပြောတာပါ I get it now thank you for explaining that ငါရသွားပါပြီငါနားလည်သွားပါပြီဒါကိုငါ့ကိုရှင်းပြတဲ့အတွက်ကျေးဇူးတင်ပါတယ် I get it ဒါလည်းသိပြီနော်နောက်တစ်ခုကတော့ same here ဆိုတာကတော့ I agree လို့ပြောတာနဲ့အတူတူပါပဲငါသဘောတူပါတယ်ငါဘက်ကလည်းဒီလိုပါပဲဆိုတော့အဓိပ္ပာယ်ပါ same here I'm having a hard time studying for this exam ငါဒီစာမေးပွဲအတွက်ပေါ့နော်ဒီပြင်ဆင်ဖို့တကယ်ကိုခက်ခဲခဲ့တယ်ခက်ခဲနဲ့အချိန်ကြီးပေးခဲ့ရတယ်ပေါ့နော်အဲ့လိုပြောရင် same here ဆိုတော့ငါသဘောတူတယ်လို့ပြောတာထက်ဒီနေရာမှာကတော့ငါလည်းဒီလိုပါပဲလို့ပြောတာပါ same here နောက်တစ်စကားလုံးတစ်လုံးကတော့ my bad ဆိုတာကတော့ငါအမှားပါ my mistake လို့ပြောတာ ਨੇ အတူတူပါပဲ oh my bad ဒါဆိုရင်ငါအမှားပါလို့ပြောတာ ਨੇ အတူတူပဲเนาะအတိတ်ပဲဒါကလည်း slang တစ်ခုပါပဲ my bad I didn't mean to do that oh ငါအမှားပါငါဒီလိုမရည်ရွယ်ပါဘူးနောက်တစ် slang တစ်လုံးကတော့ you bet ဆိုတာကဘာနဲ့တူလဲဆိုတော့ certainly လို့ပြောတာနဲ့လည်းတူတယ်လို့ you're welcome လို့ပြောတာနဲ့လည်းတူတူပါပဲ certainly ဆိုတာကတော့သိကြတာပေါ့နော်အတိအကျပဲ you're welcome ဆိုတာကတော့ရပါတယ်လို့ပြောတာပါ thank you လို့ပြောတဲ့အခါမှာ you're welcome လို့ပြောသလိုပဲပေါ့နော်ဒီနေရာမှာသုံးလို့ရပါတယ် thanks for the jacket Tom you bet Sally thanks for the jacket Tom Johnny jacket အတွက်ကျေးဇူးပဲနော် you're welcome ရပါတယ် thanks for the jacket Tom Tom ကြီး jacket အတွက်ကျေးဇူးတင်ပါတယ် you bet Sally ရပါတယ် Sally ရေဒီနေရာမှာ you're welcome လို့မပြောတော့ဘူး you bet လို့ပြောလိုက်တယ်ဒါဆိုရင်ဒါကရပါတယ်လို့ပြောတာ ਨੇ အတူတူပဲเนาะနောက်တစ်လုံးကတော့ no biggie ဆိုတာကလည်းဒါကလည်းကိစ္စမရှိပါဘူးပြဿနာမရှိပါဘူးလို့ပဲပြောတာပါပဲဥပမာ thanks for tutoring me no biggie Sally thanks for tutoring me ဒါကတော့ငါ့ကိုကျူရှင်ပြပေးတဲ့အတွက်ကျေးဇူးတင်ပါတယ် no biggie ရပါတယ်ကိစ္စမရှိပါဘူးနောက်ထပ်စကားလုံးတစ်လုံး laid back ဆိုတာကတော့သူက relaxed ဒါမှမဟုတ် calm လို့ပြောတာ ਨੇ အတူတူပဲအေးစစ်စစ်နဲ့စိတ်လက်ပေါ်ပါတဲ့အခါမျိုးမှာ laid back လို့ပြောတယ် this weekend was very laid back ဒီတပတ်ပေါ့နော် weekend ကစနေတနင်္ဂနွေက very laid back အရန်ကိုစိတ်လက်ပေါ်ပါခဲ့တယ်အရန်ကိုပေါ်ပါလန်းဆန်းပြီးတော့မှစိတ်တွေလွတ်လပ်တယ်လို့ပြောတာပေါ့နော် laid back နောက်တစ်ခု chill ဆိုတာကလည်းတော်တော်များများသုံးကြတယ်เนาะအဲ chill ကလည်းခုနကပြောပြပေးခဲ့တဲ့ဒီ relax ကိုပြောတာပါပဲchill ဖြစ်တဲ့စိတ်လက်ပေါ်ပါလန်းဆန်းနေတယ်ဒီလိုခါမျိုးမှာ chill လို့လည်းပြောလို့ရတယ်နောက်တစ် slang တစ်လုံးကတော့ bomb ဆိုတာကတော့
very good လို့ပြောတာနဲ့အတူတူပါပဲတော်တော်လေးကောင်းတယ်တော်တော်လေးမိုက်တယ်လို့ပြောတဲ့အခါမှာ bomb လို့ပြောတယ် that sandwich was very bomb ဒီ sandwich ကပေါ့နော်အရန်မိုက်တယ်အရန်ကောင်းတယ်လို့ပြောတာပါ that sandwich was bomb ဒီ sandwich ကတော်တော်လေးကောင်းတယ်တကယ်ကိုကောင်းတယ်လို့ပြောတာပါ bomb ပေါ့နော် really good နဲ့အတူတူပါပဲနောက်တစ်စကားလုံးတစ်လုံးဒါကတော့ shady ဆိုတာကဒီ slang အနေနဲ့ဘာကိုပြောတာလဲဆိုတော့သူကquestionable ပေါ့နော်မိကွန်းထုတ်စရာဖြစ်တယ်ပြီးတော့တန်တရားဖြစ်ဖွယ်ရာရှိတယ်မရှင်းလင်းဘူးတန်တရားဖြစ်ဖွယ်ရာဖြစ်နေတာဒါမျိုးကို shady လို့ခေါ်တယ် I saw a shady guy in my neighborhood last night မနေ့ညကငါရဲ့အိမ်နီးနားချင်းမှာတန်တရားဖြစ်စရာကောင်းတဲ့လူကြီးတစ်ယောက်ကိုတွေ့လိုက်ရတယ် shady တန်တရားဖြစ်စရာကောင်းတဲ့မိကွန်းထုတ်စရာကောင်းနေပေါ့နော် shady နောက်တစ်စကားလုံးတစ်ခုအများနဲ့လို့သုံးနေတာတွေ့ရတယ် hot ဆိုတာက attractive ဖြစ်တယ်ပေါ့နော်ဆွဲဆောင်မှုရှိတယ်လို့ပြောတာ she is hot သူမအရန်ကိုဆွဲဆောင်မှုရှိတယ် he is hot သူက hot တယ်ပေါ့နော်မြန်မာပြည်တော်မှာဒီ hot တယ်ဆိုပြီးတော့ပြောနေကြတာပေါ့နော်ဒါက attractive ဆွဲဆောင်မှုရှိတယ်လို့ပြောတာပါ hot နောက်တစ်ခုကတော့ beat ဆိုတာက tired ကိုပြောတာပါအရန်မောပန်းတယ်ပင်ပန်းတာပေါ့နော်ပင်ပန်းတာကိုပြောတာပါ beat I was so beat after that soccer game ဒီဘောလုံးကစားတာပြီးသွားတဲ့အခါမှာငါအရန်ကိုပင်ပန်းသွားတယ်ဒီနေရာမှာ tired ကိုမသုံးတော့ဘူး beat လို့ပဲသုံးလိုက်တယ် I was beat နောက်တစ် slang တစ်ခုကတော့ epic ဆိုတာကတော့သူကခန္ဓာကြီးကျယ်တဲ့အံ့ဩစရာကောင်းနေပေါ့နော်ဒါမျိုးပြောချင်တဲ့အခါမှာ epic ဆိုပြီးတော့မှပြောလို့ရတယ်That was an epic party last night မနေ့ညကဆိုရင်အဲ့ဒါကတကယ့်ကိုခမ်းနားတဲ့ party ပဲလို့ပြောတာပါဒီနေရာမှာဆိုလို့ရှိရင် epic ကိုသုံးထားတာပါ great party လို့မပြောတော့ဘူး epic party လို့ပြောတာပါဒါက slang ကိုသုံးထားတာဖြစ်ပါတယ်နောက်တစ်စကားလုံးတစ်ခုကတော့ cheesy ဆိုတာကဘာကိုပြောတာလဲဆိုတော့သူကပိုးကြောင်နိုင်တယ်မကောင်းဘူးလို့ပြောတာပေါ့နော်တိတ်ပြီးတော့မကောင်းဘူးပိုးကြောင်ဖြစ်နေတယ်ဒါမျိုးဆိုလို့ရှိရင် cheesy လို့ပြောတယ်ဥပမာ The romantic comedy we watched was very cheesy ငါတို့ကြည့်ခဲ့တဲ့အချစ်ဟာတာဇာတ်ကားလေးအားဆိုရင်တော့တကယ့်ကိုပိုးကြောင်နိုင်တာပဲတကယ်ကိုမကောင်းတာပဲပေါ့နော်ဒီလိုပြောချင်တဲ့အခါမှာ cheesy လို့သုံးပါတယ်နောက်တစ်စကားလုံးတစ်ခုကတော့ sacked ဆိုတာကတော့ bad ကိုပြောတာပါပဲဒါကလည်းမကောင်းတာကိုပြောတာ poor quality ပေါ့နော် quality ညံ့တဲ့အခါမျိုးတွေမကောင်းတဲ့အခါမျိုးတွေမှာ sacked ဆိုတာကိုသုံးလို့ရသေးတယ်ဥပမာ That movie was sacked ဒီရုပ်ရှင်ကလုံးဝမကောင်းဘူးညံ့လိုက်တာလို့ပြောတာပါ was sacked ဒီနေ့မှာ slang တွေကိုပြောပြနေတာနောက်ဆုံးစကားလုံးတစ်လုံးကတော့ damp ဆိုတာကတော့ relationship ကိုအဆုံးသတ်လိုက်တာဒါမျိုးကို damp လို့ပြောပါတယ် she was damn him လမ်းခွဲလိုက်တာနဲ့အတူတူပါပဲ she damn him last May ပြီးခဲ့တဲ့ May တုန်းကသူ့ကိုdamn လုပ်လိုက်တယ်လမ်းခွဲလိုက်တယ်သူတို့ရဲ့ relationship ကိုအဆုံးသတ်လိုက်တယ်လို့ပြောတာဖြစ်ပါတယ်ဟုတ်ကဲ့ပါဒီကနေ့မှာဆိုလို့ရှင်เนาะဒီ slang ဆိုတဲ့ဘန်းစကားအချို့ကိုပြောပြပေးခဲ့တာဖြစ်ပါတယ်slang တွေကအပြောစကားမှာဆိုရင်တော့တော်တော်လေးကိုဒီအပြင်ပတ်ဝန်းကျင်မှာဆိုလို့ရှင်ထည့်သုံးကြတာတွေ့တယ်ဒါပေမဲ့စာအရေးသားတွေမှာစာမေးပွဲတွေမှာဒီလိုမျိုးတွေမှာဆိုလို့ရှင်တော့ slang တွေကိုလုံးဝရှောင်ရပါတယ်မပြောရပါဘူးနေ့စဉ်ထိတွေ့ပြီးတော့ပြောဆိုနေရတဲ့အပြောတွေတွေမှာတော့တကယ်ကိုသုံးဝင်တဲ့စကားလုံးလေးတွေဖြစ်ပါတယ်ရှင်အားလုံးပဲနောက်ဗီဒီယိုလေးကြောင်းမှာပြန်လည်တွေ့ဆုံကြမယ်ကျန်ရှိနေသေးတဲ့ slang တွေကိုလည်းအချိန်ရတဲ့ခါကြောင့်လို့ရှင်တင်ပြီးတော့ပါအောင်မယ်ရှင် Okay thanks for watching and bye bye